အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်ဖတ်ပြပေးမှာကတော့ဆရာကြီးတက္ကသိုလ်ဘုံနိုင်၏မျက်ရည်လောကများ၏ဟိုမာဘက်ဆိုတဲ့ဝတ္ထုရဲ့အပိုင်း7ကိုဖတ်ပြပေးမှာဖြစ်ပါတယ်အားလုံးပဲနားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်၌ကောင်းမကောင်းတော့မသိဇယိုက်တစ်ခုရှိသည်တစ်ခုခုမှာကျွန်တော်အာယုံကိုနှစ်ထားပြီဆိုပါကအခြားဘာကိုမှမသိတော့ချယ်ရီပင်ရိတ်မှရိပ်ပမာလူကိုတွေ့ပြီးနောက်သုံးရက်မြောက်ညတွင်ဖိုးဖိုးကြီးဇပွဲ၌ကျွန်တော်စာထိုင်းကျက်နေသည်ကျွန်တော်တကယ်စာကျက်ပြီဆိုလျင်ဘာကိုမှမသိတော့ထို့ကြောင့်လဲစာတွေကိုကျွန်တော်အလွန်မှတ်မိသည်ကျက်ရသောစာကိုမဆိုထားနှင့်ကျွန်တော်နှစ်သက်သောဝတ္ထုတစ်ပိုက်ကိုဖတ်မိလျင်အကြောင်းအရာတစ်ခုအဖွဲအနှဲ့တစ်ခုစကားတစ်ခုသည်စာအုပ်ဘယ်နေရာကစာမျက်နှာ၏ဘလောက်ခန့်တွင်ရှိနေမှန်းကျွန်တော်မှတ်မိတတ်သည်ယခုလဲကျွန်တော်ကျောင်းစာထဲမှာကျွန်တော်အာယုံနစ်နေသည်စိန်ချမ်းသောစောင်းလေအတွေ့အကြောင်းကျွန်တော်ခေါင်းမော်လာသည်စာရွက်ဖြူဖြူတရွက်ကလွင့်လာပြီးကျွန်တော်နှင့်မနီမဝေးချမ်းပြင်မှကြာလာ၏ဩဝေယံသာသို့ထွက်သောတကားတစ်ချက်ကအနှင်းငယ်ပွင့်နေလေသည်စာမကျက်မီကဝေယံသာသို့ကျွန်တော်ထွက်ခဲ့သေးသည်တကားကိုကျွန်တော်ပင်ကောင်းကောင်းမပိတ်မိသလားအန်တီတင့်တင့်ဝေယန္တာတို့ထွက်သည်ဟုလဲရေးရေးထင်မိသည်ညကတိတ်ဆိတ်နေသည်အဲဖဖိုးကြီးပြက်တောင်းပြက်တောင်းဟောက်တန်တော့ရှိတကားပိတ်မိဟုနေရာမှကျွန်တော်ထသည်တကားစီသွားစဉ်လွင့်ကျနေသောစာရွက်ကိုအမှတ်မတင်ကျွန်တော်ကောက်ယူသည်တန်တမိခြင်းစာရွက်ပေါ်မှဤကောင်းစည်းကိုကျွန်တော်အရင်မြင်မိသည်အောက်မှာကဝိုင်းဆက်ညီညာသောလက်ရည်နှင့်ရေးထားသောစာကြောင်းလေးများရှိသည်ဒီစာကြောင်းလေးများကိုကျွန်တော်ဖတ်ကြည့်သည်ရေးကြီးထဲမှာအေးဆက်လို့နေပါဘကောနှင်းထူထူတွေကလည်းမင်းအပေါ်မှာထက်ထက်ဆင့်လို့ပုံမြင့်ခဲ့ပါဘကောအဝေးဝေးလာတဲ့တေချင်းရွာလိုက်ပါသွားခဲ့ရတော့တုံးဆိတ်တဲ့မြေပုံတွင်းမှာကွယ်မင်းအိတ်ဆက်ခဲ့ပါပြီကောငါရဲ့တူရီသောချစ်သူရေတို့တွေနှင့်တကွရှိသမျှကိုတိုက်စားပစ်တဲ့အချင်းဆိုတဲ့လိုင်းကခွဲပိုင်းပစ်လိုက်တော့မင်းကိုချစ်ဖို့ငါမေးလို့သွားပြီလားခုကတယောက်ထဲရှိချိန်မှာအင်ဂိုရာပင်လယ်ကမ်းကတောင်တန်းကြီးတွေပေါ်မှာငါစိတ်ဟာတဝဲရစ်ရစ်မပြန်ပြစ်တော့ပါကလားတောချုံပြင်းနဲ့ဒါရင်ကောက်ပင်တွေကမမြင်အောင်ဖုံးထားတဲ့မြင့်မြတ်တဲ့မင်းရဲ့နှလုံးသားရှိရာအဲ့ဒီနေရာလေးမှာပဲငါစိတ်တောင်ပန်တွေဟာထာဝရအစင်ထာဝရရုပ်သိမ်းရပြီလားမြေကြီးထဲမှာအိဆက်လို့နေပါဘကောနော်ဒီဇင်ဘာဆိုတဲ့ကြမ်းရိုင်းတဲ့လာပေါင်းဟိုတောင်ဆောင်ညိုတွေကနေတွေဦးပေါက်ရာသီစီအရေပျော်ပြီးစီဝင်ပြောင်းသွားကြတာလေ15ချိန်ရှိပြီနော်ပြောင်းလဲခြင်းနဲ့ခံစားခြင်းဒုက္ခဒီချိန်များရဲ့ဒီမာဘက်အထိမှတ်မိနေသေးတဲ့အတ္တဝိညာဉ်ဟာတစ္ဆာအမှန်ကြီးပါတယ်ငငယ်တဲကတိတ်ချရသူရေလောကဒီလိုင်းကြီးကတေဆောင်ရာပါလိုက်ရစဉ်မြတ်စွာဘုရားကြပြတပိုက်ပါလားမပြီးဆုံးသေးသောကြပြတပိုက်ပါလားကြပြရေးထားသောစာရွက်ပေါ်မှာပင်အခြားရေးချစ်ထားသည်များရှိနေသေးသည်ဥပမာရမှုဟူသောအင်္ဂလိပ်စလုံးကိုရေးထားသည်ရွှေပြောင်းခံရသည်ဖယ်ရှားခံရသည်ကင်းပြောက်စေသည်တေချင်းဆောင်ရာပါရသည်ဟုမြမအဓိပ္ပာယ်များကိုရေးချထားသည်စဖားဟူသောအင်္ဂလိပ်စလုံးလည်းရှိသည်ခွဲဖြတ်သည်ခွဲခြားသည်ခွဲခွာသည်ခွဲပိုင်းသည်ဟုသောမြမအဓိပ္ပာယ်များလည်းရှိနေသည် All wearing ဟူသောစကားအနည်း၌ကအလုံးကိုတိုက်စားပစ်တဲ့တို့တွေနှင့်တကွရှိသမျှကိုတိုက်စားပစ်တဲ့ဟူသောဘာသာပြန်ချက်နှစ်ခုရှိနေသည်ကျွန်တော်အာယုံကိုအထုဖန်ဆားသည်ကစာရွက်လွတ်တနေရာတွင်အကျဉ်းစီချထားသောစကလုံးလေးများဖြစ်သည်ဂီတတွင်သုံးသောမြင်းချောင်းအခန်းလေးတွေရှိသည်အဲ့ဒီအခန်းလေးတစ်ခုတွင်စလုံးလေးများကိုထည့်ထားသည်
တချို့ကစိတ်စိတ်တချို့ကကြဲကြဲရေကြီးထဲမှာကတခန်းအိဆက်လိုကတခန်းနေပါဘကောကနှခန်းယူထားသည်ချက်ချင်းကျွန်တော်သိသည်ကြပြာစားသားတွေကိုစီလေးချက်နှင့်ပိုင်ထားသည်အော်ကြပြာတစ်ခုလုံးကိုစီးနေရီနှင့်အထူးပြုစီထားဟန်တကားကျွန်တော်ကအန်တီတင့်တင့်ဤဇပွဲစီကိုလန့်ချသည်ဇပွဲရှိကလထိုင်နောက်မီကိုမိထိုင်လျက်နှင့်ခေါင်းလေးတစ်ဖက်စောင့်ကြပြီးအန်တီတင့်တင့်ကအိပ်ပျော်နေသည်ဇပွဲပေါ်မှာကကျွန်တော်မြင်ဘူးနေသောအဖြူရောင်ကျွေဆက်ကူအဖုံးနှင့်အင်္ဂလိပ်ကြပြာစာအုပ်ရှိနေ၏ခြေကိုဖော့နေကတ်သွားပြီးကြပြာစာရွက်ကိုကျွန်တော်ကဇပွဲပေါ်မှာတင်ထားလိုက်၏လှန်ထားသောကြပြာစာအုပ်မှစာမျက်နှာကိုမူကျွန်တော်ကြည့်ပြည့်အောင်ကြည့်လိုက်သည်စာမျက်နှာထိတ်ဆုံးတွင်စလုံးတိတိဖြင့်အမလီဘရွန်တီ1818-1848ဟုရိုက်ထားသည်အသည့်အောက်တွင်ကကြည်သောပုံလိပ်စလုံးလှလှဖြင့် Remembrance ဟုခေါင်းစည်းရိုက်ထားသည်မှတ်မိခြင်းဒီလိုတိုက်ရိုက်အဓိပ္ပာယ်ရှိသည်အိုးတန်တမိခြင်းဒီလိုလဲအဓိပ္ပာယ်ရနိုင်သည်ကျွန်တော်ကောင်းစွာသဘောပေါက်သွား၏အန်တီတင့်တင့်သည်အင်္ဂလိပ်ကြပြားတစ်ပိုက်ကိုဘာသာပြန်ထားသည်ပြီးတော့မပြီးသေးခေါင်းလေးဆောင်လျက်အိပ်ပျော်နေသောအန်တီတင့်တင့်ကိုကျွန်တော်ချစ်ခင်မြတ်နိုးစွာစိုက်ကြည့်နေမိသည်ချစ်ခင်မြတ်နိုးစွာဟင်းမကပါလေးစားစွာလေးစားကြည်ညိုစွာကျွန်တော်စိုက်ကြည့်နေမိသည်ဂီတကြပြားနှင့်စာပေကိုချစ်မြတ်နိုးသောအခြားသူနှစ်ဦးကိုလည်းလွန်လွန်ဆွဆွတတိယလာသည်ကျွန်တော်ဖေဖေနဲ့မေမေသူတို့ကတော့မရှိတော့ပါဤလောကဝယ်မရှိတော့ပါအန်တီတင့်တင့်ဤဇပွဲအနီမှဖြင်းညင်းစွာကျွန်တော်ခွာခဲ့သည်ပွင့်နေသောတကားမှထွက်ပြီးတကားကိုအတန်မမြည်အောင်ကျွန်တော်စိတ်ထားလိုက်သည်ဖလန်နေအင်ကြီးသာဝတ်ထားသောကြောင့်ဝေယန္တာ၌ကျွန်တော်ချမ်းနေသည်ကိစ္စမရှိပါချမ်းပါစေနှင်းမုံသောစောင်းညလရောင်မှဖြူဖြူဝေဝေနှင့်ချယ်ရီပင်လူသူရှင်းသောလံလူတို့အိပ်ပျော်နေကြသည့်အိမ်များအားလုံးကတုံးစိတ်နေကြသည်ကိစ္စမရှိပါတုံးစိတ်ပါစေကျွန်တော်ယင်မှပြည့်လျက်နေသည်ပူနွေးတရောင်လည်းရှိသည်လုံးစိတ်ပတ်စိတ်မဟုတ်တော့လဲအန်တီတင့်တင့်ဘာသာပြန်ထားသောကြပြာမှစကလုံးချို့ကိုမှတ်မိနေသည်စကလုံးတွေထက်သူတို့ချဲပြသောပကြီတစ်မျိုးကိုကျွန်တော်မျက်စီတွင်မြင်နေရသည်နှင်းထူထူတွေဖုံးနေသောမြေပုံမို့မို့လေးတစ်ခုမြေပုံတွင်မှတယောက်သောသူတို့ရာတွင်သူကကြောက်เสียမကောင်းပါလားအယုတ်မဆိုးပါလားချစ်เสียပါလားလွမ်းเสียပါလားပြီးတော့တန်တနေရသူတယောက်တစ္ဆာကြီးသောတန်တာနေရသူတယောက်စိတ်တောင်ပန်တွေဟုတ်လိုက်လေစိတ်တောင်ပန်တွေစိတ်ဆိုသည်ကပြန်ခြင်းအားပြန်တတ်သည်ပြန်နိုင်သည်ခုတော့သူစိတ်တောင်ပန်တွေကိုရုပ်သိမ်းလိုက်ပြီတောချုံပြင်နှင့်ဒိုင်ရင်ကောက်ပင်တွေဖုံးထားသည့်နေရာလေးမှာထာဝရရန်နာပြီးစိတ်တောင်ပန်တွေကိုရုပ်သိမ်းလိုက်ပြီကြာခဲ့ပြီဒီဇင်ဘာဆိုသည့်ကြမ်းရိုင်းသည့်လတွေ15ချိန်တောင်စောင်းညိုတွေကຫນွေဥပေါက်ຢາດີစီကိုအရေးပြောပြီးစီးဝင်ပြောင်းသွားကြသည်တဲ့ကြပြာစကားထူးဆန်းသည့်ကြပြာစကားကျွန်တော်မကြားဘူးသေးသောကြပြာစကားဒီစကားကိုကျွန်တော်ကြိုက်သည်ဘာကြောင့်မှန်းတော့ကျွန်တော်မသိတို့ရာတွင်ကြိုက်သည်ကျွန်တော်လည်းဒီလိုပြောတတ်ခြင်းသည်ဘာကြောင့်မှန်းတော့မသိပြောတတ်ခြင်းသည်ထိုညကချမ်းသောစိတ်တုံးသောဝိယန္တာမှာကျွန်တော်အကြာကြီးရက်နေခဲ့သည်ຫນွေလှကိုဖမ်းယူခြင်းကျွန်တော်လက်တွင်းမှာဝင်းကြည်ဂီတာကိုပွေထားသည်လက်ချောင်းကလေးများကဥတေရာတန်စင်လေးတွေကိုကောက်မိနေသည်ဂီတာကျိုးညီနီးကမက်ဒလင်ကျိုးညီနီးနဲ့မတူပါကျိုးညိနေခြင်းမတူတော့တီလုံးတီးခွက်ကလေးတွေကိုဖော်ရနှိပ်ရသည်လဲမတူပါအစကတော့တီးရသည်မှာခက်သည်
Now Dole, Bay Dam, Bema Shidigo, Let Chang Liriga, Tidwaro, A Light Dimbin, Dita Dwadi. Turiya Pisi Rai Nai, Tranaido, Kobai, Latan Shidi. Toto Shine Yule, Kababo Nai, Turiya Pisi Myozo, Shine Yadi. Chanoga, Madeleine Malo, Matame, Kitane, Takatian, Longo, Tantan Lirichi, Luatamia, Tia Digo, Tamyo Tapo, Nitadi. Pedango, Ta Baby, Nine Oli, Luchendoka, Luyu Yadigo, Atu Nitadi. Takatian, Jindwema, Kanza Mugale, Nine Oli. Chikule, Jindwema Ga, Nine Oli. Tochangle, Nine O, Tanzin Lirigo, Chano Shouti Nidi. Sisi, Kanji Maga, Piale Doji Rui, Pi Pio Nidi. Chanoga, Kanzang, Tinshu Bin Dabin Yema, Tain Lie, Winji Ga, Tinshu Bingo, Milie. Shibet Dong Nanshi, Doro Nai, Tinshu Maho Do, Tipin Rui Ga, Shua Yuani, Ne Jin Jin, Tong Pia Nijai. O, Dong Ji Do Ma, Nui Tiyo Go, Xie Yi Pia Nilidi. Winji Ga, Saya Poma, Gabiago, Atan Tui Yui, Pan Nii. Tu Yaga, Xie Dui Bi, Tu Golong, Go Bao Ga, Ka Di, Pakong Ka Bi, Yau Ja Bi Da Di. Piu Win Ji Lian Do, Nyan Ha Ga, Po Cho La Yi. Tu Gabiya Patan Nai, Chano Lai Ni Do, Gita Ma Atan Ni, Si Ni Yi Do, Ko Win Ba Ni Di. Baji Tu Ni, Nui Wu Yi. Wa Shui Shui, Ho Ho Do Ga, Jui Lian Du, Yuan Ni Yo Lu, Mong Pia Yi Li Ni Jo Ma, Mi Piao Do Ma La, Pan Di Xin. Mian Yan Do, O O Gu Taman Si Lu, La Ji Bi, Jo Nya So Bi Ma, Xiao Do Di Ka Wai Ro, Ji Zhe Long Be Da Bo Ba Ling, Lo Ka Gu, Luan Yong Tan Lu, Ki Yi San, Mian La Chin. Ne Le Pia Re, Pan Di Xin Ye, Mian Ji Din Che Da Mia, Khen Tui Da, Go Li Chita Mo, Da Nis Cha, Di Ni Pia Ba Lu, Ma Pien Nai Ya, San Da Ma So Wa Wu, Pien Nai Ma, Da Ku Pio Lu Ye, Da Bo Ga Ro, Pia Ka Re, Pia Bue Chin Di Di Ko Lu, Xe Do Mien Mu, Dao Man Jin, Bue Sin Pia Ma La, Tien Ki Yi, Ma Da Da Ba, Tua Ma Gu, Ba Du Da Nai Le, Ta Na Ga, Tha Chien Pia De Tien, Chien Yim Ye, Nui Ma Sik Pa La, Na Mai Pong Ta Ti Da Dan Ye Ne, Sik Win Yin Ba Ji Ga Ma, Nui Wu Ye, Luan Pio Mui Ji. Winji Pani Do Dan Ga, Dik Dwa Di. Chano Ga Da, Gita Gu, Sa Kao Ne Yi. Winji Ga, Chano Bi Rin Win Tha Yi. Kao Ne, Dik Kao Ne. Chano Ga, Gita Di Ni Di Gu, Ya La Yi. Nga Gabiya Sa Dai, Mea Kao Ne Lu Pio Da Ji Bae. Kao Lu Kao Ne Lu Pio Da Po. Dabi Me, Hori Gabiya Ga, Po Kao Ne. Karan Gabiya Ri Ne, Ma Du Bu. Namai Pong La Re, Tengi Da Pwai Zimu San Ne. Karan Lu, Nui Chong Luan Ne, Pan Li Rui Puen Lu, Ti Yue Li Rui Chui Lu, Chitu Gu, Tari Ya Re Su Ramyo Mahou Pu. Inli, Mine Nga Li La Ja Re Gabiya Dika Le, Tam Yu Rui Ma Pwai Chin Ja Ra Wu Mahou La, Xiu Kou Mi. Chano ga xie di. Tei me chi mo ne li. Nga to ra mho pu. Adu ko zi a re tui lu. Adu ko zi a re. Meo nga piou bu da be. Emily Bronte ye kipya li. Eri kipya go tui jay ma. Emily Bronte padu su ra ma piou ne. Tu na me go dao. Nga mayao atem a trata de ba bu. Da bi me. Ho tao nyo zong ga ne. Nui u ya di si. Aji Pio Wen Dwa Re, Di Zin Ba La Wang Sang A Jin Su Ra Le. Eri Poi Le Gu, Nga Sui Ni Re. Da Miu, Nga Dik Yi Da Chen Ne. Dik La Re Uba Ma Le Taku Lo Da, Eri Do Nga Na Le Tha Mi Re. Aku Lo, Miyo Nga Yo Na Le Ja Bi. Image Na Mai Pong. Si Ni Do, Aja Taku Ga Ni Ya Re. Si Ni Do, To Ya Te, Po Za Ga Pio Pia Re. Nen Da Bo Ga, Si Pia Lai De. Ayong Bajiyo. Eh, howde. Turo si maro, Nenwe, Sangli Janwe ne, Dizembala Suraha, Janyay ne la. Jirwe le kelo,
ဒါပေမဲ့ຫນွေဥပောက်ကြာတိလဲရောက်ရောဂျီကဲတွေပြောကုန်တယ်နင့်တွေလဲပြောက်ကုန်တယ်အချင်းဆိုတဲ့သဘောဟာတရွေ့ရွေ့တရေရေနဲ့ပြောက်တုံးသွားတာကိုပြောတယ်ဒါပေမဲ့အချင်းရဲ့ပြောက်တုံးသွားခြင်းသဘောထက်လဲတစုံတရာပိုးပြောနေတယ်ဒါကိုတော့ခံစားခြင်းနဲ့သိလိုက်ရတယ်အာယုံတိလုံနဲ့သိခြင်းနဲ့သိလိုက်ရတယ်အဲ့ဒီတုန်းကတော့မဟုတ်ဘူးလေအခုပြောတာ ကပြားဆိုတာဒါမျိုးလုံနိုင်ပါကလားလို့သိလာတယ်။အေးသိလာတယ်။ຫນွေဦးကိုငါကြည့်တယ်။ကြည့်နေရင်ຫນွေဦးဟာဘာကြလိုက်လို့လဲကွာ။ရွက်ဝါလေးတွေနဲ့အတူလွင့်ပြောက်သွားတယ်။အရေးပြောသွားတာတော့မဟုတ်ဘူးလေ။ຫນွေဦးဟာဘယ်မှာအရေးပြောနိုင်ပါမလဲ။ပုံပြားနေတဲ့လဟာနေမှာပဲရိပ်ရိပ်ဝင်ပျောက်သွားတယ်။အဲ့ဒါကငါခံစားရတာလေ။အဲ့ဒါလေးငါစက်မယ်ကျန်တော့ အမလီဘရွန်တီယူပြတဲ့နမိတ်ပုံလေးငါတတိယလာတယ်။ဒီလိုနဲ့ငါကပြားရဲ့ပထမပိုက်ဖြစ်လာတယ်။ဝင်းကြီးကကောင်းကျိန်ပြားကြီး။အဲ့ဒီလိုပဲငါသဘောကျတဲ့ကပြားတစ်ပိုက်ရှိသေးတယ်။အဲ့ဒါတော့မင်းကိုငါမပြောပြရသေးဘူး။20ရာစုနှစ်ထဲကမော်ဒန်ကပြားပါ။ကပြားဆရာကြီးရဲ့နာမည်ကတော့ရက်ဖော့ဂျက်ဆန်။1928ကမှာသူကွယ်လွန်သွားတာ။ ပုံတံတန်ပိုင်းမှာတော့ရှေးယူပုံတံတန်ကိုပဲသူတုံးတဲ့စိတ်တတ်နဲ့အမြင်ကတော့ခစ်ပြိုင်နဲ့ပြီးတော့စာပေနယ်ကရှေးကြုံတင်ဂေတာစကလုံးတွေကိုတုံးပြီးခစ်ပြိုင်လောကကိုဘာသာပြန်ဖော်ထုတ်ကြည့်တဲ့တဲ့ငါကြိုက်တဲ့သူကပြတပိုက်ကချစ်ပစီအဖိုးကြီးအိုးအချိန်နဲ့အင်္ဂလိပ်လိုကတော့ Time You Owe Gypsy Man နဲ့မင်းတော်တော်အင်္ဂလိပ်ကပြားတွေတက်နေပါလား လက်လက်မိရမှာရှိနေတာကိုမသိရင်မေးဖို့အန်တီတင့်တင့်ကလည်းရှိတယ်မဟုတ်လားမင်းတို့တူဝီစမ်းတယ်အတော်ကလည်းကပြားဆရာမတူကလည်းကပြားဆရာအန်တီတင့်တင့်ကပြားဆရာမဆိုတာတော့ဟုတ်တယ်ငါကတော့ကပြားဆရာမဖြစ်သေးပါဘူးဟိတ်ကောင်အန်တီတင့်တင့်ကပြားဆရာမဆိုတာမင်းဘသူ့ကိုရှောက်ပြောသေးလဲဘသူ့ကိုမှမပြောပါဘူးကွာ မင်းစကားကိုသာဆက်ဆန်းပါဒီကပြားကိုစဖက်တော့စကလုံးလေးတွေကလွယ်တာမို့မခက်တယ်လို့ပဲဒါပေမဲ့အချိန်ကိုဂျစ်ပစီအဖိုးကြီးလို့ဘာကြောင့်သူခေါ်လိုက်တယ်လဲအဲ့ဒါကိုနားမလည်ဘူးတို့တိုင်းပြည်မှာကဂျစ်ပစီတွေမှမရှိပဲအန်တီတင့်တင့်ကိုမေးကြည့်မှသိရတယ်အေးငါလဲအဲ့ဒီစကားကြားဘူးတယ်ဘာမှန်းတော့ရေရာရာမသိဘူးဂျစ်ပစီဆိုတာလူမျိုးတစ်မျိုးပဲ အစကဂျက်စီယင်းလို့ခေါ်ကြတဲ့အဲ့ဒီစကားကလည်းရှေ့စလုံပေါင်းတဲ့အီဂျစ်စီယင်းလို့ခေါ်တဲ့စကားကဆင်းသက်လာခဲ့တာပဲမူလကသူတို့ကိုအီဂျစ်ပြည်ကလာတယ်ထင်လို့တဲ့ဒါပေမဲ့သူတို့ပြောတဲ့စကားကမြောက်ပိုင်းအိန္ဒိယမှာတုံးတဲ့အလွန်ရှေးကျတဲ့စကားတဲ့အခုတွေ့ကြရတာကတော့နှစ်မောင်နဲ့သမင်နဲ့ရှင်းညိုတဲ့အသားရှိတဲ့ကော့ကေးရှင်းမျိုးဝင်လူမျိုးတစ်မျိုးတဲ့ ထူးကြတာကသူတို့ဟာဘယ်ပြည်ဘယ်နိုင်ငံဘယ်ရက်မှာမှအတိတ်ကြမနေဘူးတနေရာကတနေရာအမြင့်မပြတ်လက်ပတ်ပြောင်းရွှေ့သွားနေကြတဲ့သူတို့တွေဟာဂီတပညာရှင်တွေလည်းဖြစ်တယ်ကလဲကပီးတခြင်းလဲဆိုကြတယ်ညက်လှဲလဲပြတတ်ပြီးဘီဒင်းလဲဟောတတ်ကြတယ်နေဆုံးလှဲတဲ့အနုပညာရှင်တွေဒီလိုခေါ်ရင်ရမယ်ဝင်းကြီးကကောင်းကျိန်ပြားကြီး ဟုတ်ပဝေနေတဲ့ကဥရောပရှုခင်းမှာသူတို့ရှိကြတယ်။တပီကတပီလှဲ့လေတဲ့သူတို့ရောက်လာကြရင်မြို့တွေရွာတွေကကလေးတွေလူကြီးတွေဟာတိတ်ပြောကြတယ်။သူတို့ကတိမှုတ်ဖြောပြကြတယ်။တိဆူကပြကြတယ်။သူတို့ရောက်လာရင်ပွဲလေးတစ်ပွဲဖြစ်နေတာပေါ့။သူတို့ကိုကောင်းဆောင်တဲ့လူကြီးအိုတယောက်လဲပါတယ်။သူတို့ဟာတနေရာမှာခဏပဲနေတယ်။ကောင်းဆောင်ဖိုးကြီးက အမိန်ပေးလိုက်တာနဲ့စကန်းရုပ်ပြီးမဆုံးနိုင်တဲ့ခရီးကိုဆက်ကြပြန်တယ်။အချိန်ကိုဟော့ဂျက်ဆင်ကသူ့ကပြားမှာဂျစ်ပစီအဖိုးကြီးလို့ခေါ်လိုက်တယ်။ကျွန်တော်ကခိတနာပြီးမှတ်မိသောပထမပိုင်းမှာအင်္ဂလိပ်စာသားများကိုရွတ်ပြသည်။ Time You Owe Gypsy Man Where You Not Stay Put At Your Cabin Just For One Day 英格兰斯卡里瑞嘎
Makato, me nale mava winji. A chain sore, gypsy poye ere. A poye, zapweji, dima secancha like be. Tani reba vere. Beguma, mashu biangwe nizamare. Jamala winji. Winji ga, jene e. Hoja singa, set down mane. Chanoye, edero pie nizamare. Di lulimia, digaye. Chano ma shirare, a gongbeba mere. A poye, nimbu ledre. A gongzong wizane lotare. Chulong lere. A po dredo. Shweza uye terapuji, taku lere. Biro, dongji regale, a pogo, unyose yabame. Yauja lere alunga, the chinri sobe. Chesia gongne, bengle regale. Rue uja diye. Nizi yambuin, bangong bansangrene. A pogo. Garo puzo zia ba me re. A chain sore poye. Papilu lorago, twajin yara le re. Dini amaro. Gabiasiaga. Nyo linche jire. Kaling e diolu. Zagapiore. A chain surago. Mapyang mashuibu. Leto be. Dongman jinaha. Eh. Kalitia ye lobem hola. Winjiga. Janom yanago. Piakane jidi. Nga chaisung baigaro. Gabiasiaga. Tatanago, Namipon Pure Pipe. Tatanago, Namipon Pure Pipe. How day? Do subure. A poor yere. A jim pacaro, a puga, baby loma. Meninagaro, your mama. Dini Menado. Saint Bo, a two long long, conconjine. Saint Bonai, Tanguaji alma valare. A puga, a poor ye minze jigo. Tacana lida, tata vala. Takana mawe, kiyi lumbiami, the chartam yosi ore. Niele, miela zila poye. A kuwe, mamie masane, the rida ain't the coot drama. Eddie the coot, dinjang gure meyoke. Ho, the rida ain't not kure, a poo youndi biama yolare. Winjiga, maye mapione, janom yanago, dede jibi mei. Min balu, dari biobiani ale. Ho, Nakabia jong, piopiani rally. Nakabiago sate kama. Hoja senye, a chingo, dong bambo. Matuatriare. Eddie the bogo, Nakabia ye, tutiane, tatia paituima, matetare. Daddy mela. Min pa mirale. Srota paile. Tanoga, nyene e. Luampio muiji. Disgao, nate chide. Luan sure zgao. Mere, Wenejin, Suijine, Debe du Talu Miavu. Tata ye, Danta ye do, Shiame. Mamit nine jimbo. Mamit nine nine, Danta rain, Wamenevavu. Tzondiado, Piomuibego pire, Mamit nine jin, Danta tata jin. Hold them hola. Minale in Pirawe. Eh, te nale. Me at tati gole, Machi jure. Matadi. Hoja singa, mapianai nago. Eh, tu jaunedu, domene. A chain suraga, bema, canapipi, janai mamale. Mingaro, a chingo yakainam hobu. Nuyugo, cana deshi kaina. Daga, eh, pianai ye shire. Erane tati, basain lule. Ne only, pianai ye sura, pianai narum hobu. Pitchin le pime, ma pitchin le mapipu. Ode, no linguin or shire. Chanoga, jone e. Minga, no lino, no line. No lindari, chico, pila vazi luro, sumadamu. Timalabiano, min wamenevu. Wamenere bien, the zone to cool go down, shall I be? Eh, lampio muiji, lampio muiji. Winchiga, jene dei. Jaye, ayama, jutie, chano lago, kain lobi, maidi. Nine. Mim, Bakanzani yadle. Oh, kapawi. Nga, chin chong satali. Ili, balu sadle. Balu sadle. Nga balu piamle. Dilu biojaya. A chinga, se winzazia, magamula. Dupa winching with jizan. Hori, jiganjiri go with jizan. Eh, papiatle. Ataka ganjie. Auga ganjie. Oh, lead and net don't I so in. Dio mimi and jirine.
ချိန်ကံပြပြကြီးနှစ်ခုဒီနေရာမှာမရှိသေးဘူးနော်။ဩမင်းမပြောခဲ့တာလေဒီနေရာမှာဆယ်ဖို့ဖို့ကန်လုတ်ဖို့ဘူဒိုဇာကြီးတွေရောက်လာတော့မယ်ဆိုတာအဲ့ဒီတော့ကဆန်းချောင်းလေးရေထွက်လေးလို့မင်းပြောခဲ့တယ်အခုတော့ကံပြကြီးတွေကျွန်တော်ကကံပြကြီးတွေစီကိုပြောရင်းကကြည့်မိသည်မရှိရမှရှိလာတော့အရာများအောက်ကံကြီးတာယိုးပေးရေပြင်ပေါ်ထက်တွင်ရေဆုပ်ဆက်ယုံအဆောက်အုံလေးရှိသည်ကံအခြေမှနေ၍ရေပိုက်တစ်ခုကအနောက်ဘက်တောင်တန်းတောင်ကုန်းထိပ်သို့တက်သွားသည်တောင်ကုန်းထက်မှကဘီလက်မြေနှင့်ဆောက်ထားသည့်အတန်ကြီးမားသော4000ပုံရေလောင်ကန်ရှိသည်အဲ့ဒီကမှရေပိုက်ကြီးတစ်ွယ်ကပြန်ဆင်လာသည်ဟိုတုန်းကမူဆောက်လက်ဆဖြစ်သောကြောင့်အယုတ်ဆိုးသောအုပ်ပုံအစုဝေးကြီးသည်ယခုအခါဝါဝင်းတစ်လွင်ခန့်ချသည့်ကောလိပ်အဆောက်အုံကြီးအဖြစ်ပတ်ဝန်းကျင်ပေါ်စီမိုးလျက်ရပ်တည်နေသည်ကောလိပ်ရှိမှကားလမ်းကျယ်သည့်အရှိတ်ပဲရှိမြေပြင်ကိုမော့လျက်တက်သွားပြီးတောင်ကြီးဟိုပုံလန်းကိုစိမ့်မြသောတောင်ရိပ်ခြေ၌သွားဆုံသည်။အော်ဟိုတုန်းကလူပြတ်သောတဲရွင့်အနီးတွင်လဲယောက်ျားလေးចောင်းဆောင်များကိုမြင်နေရ၏။ဟိတ်ကောင်နိုင်မင်းစကားကိုဆက်လေအချိန်ကစိတ်ဝင်စားစရာကောင်းပါတယ်။သူကသူနဲ့အတူရုပ်သိမ်းတဲယူသွားတာတွေတော့ရှိပါတယ်။အဲ့ဒီအတွက်တော့အင်းလွမ်းစရာကြီးပေါ့ကွာ။ဒါပေမဲ့သူထားချံရိတ်ခဲ့တာတွေလည်းရှိတယ်။ဥပမာဟော်ဒီကောလိပ်ကြီး။ဟော်ဒီကလက်မြင်နေရတဲ့လမ်းဟော်ဒီရေကန်ပြကြီးတွေ။ဒါပေမဲ့မင်းကပြာကပြောတဲ့လွမ်းပျော်မွေကြီးဆိုတာကဒီလိုရုပ်ပစ္စည်းကြီးတွေမဟုတ်တာငါသိပါတယ်။အဲ့ဒါတွေကဘာတွေလဲ။လွေဦးဆိုတာကငါထပ်ပြောမယ်ຫນွေဦးမဟုတ်ဘူးຫນွေဦးဆိုတာကမင်းရင်တဲဘာတွေထားချံရစ်တလဲဝင်းကြည်ဟာအဲ့ဒါတွေဟာဘာတွေမှန်းသိရင်ငါကပြဆက်ပါတော့မလားစကပြေနဲ့ပဲလွယ်လွယ်ကူကူပြောတော့မှာပေါ့အရာရာကိုစကပြေနဲ့အတိတ်ပဲပြောလို့ရနိုင်နေဆိုရင်ကပြဆိုတာကဒီလောကမှာရှိပါတော့မလားဝင်းကြည်ကရယ်သည်တခဏတွင်အရေရက်လိုက်ပြီးညမောင်ကြုံ၏ထို့နောက်မျက်စိမိတ်ပြီးသူဂီတာကိုတီးတန်ယိုးတန်စင်မှတမူထူးခြား꽌ပြသည့်ဝဲဝဲနှဲ့နှဲ့ဂီတသည်လွမ်းဖွယ်ပေါ်ထွက်လာနေ၏ကာလန်ဟိုဘက်ထိပ်မှဘော့စဝဂရင်လက်ခုံးကားနက်ပြာရောင်လေးတစ်စီးသည်ဆင်းလာနေ၏ဝင်းကြည်ကဂီတာတီးနေခြင်းကိုရက်လိုက်၏ကြည်လိုက်ဖြစ်အောင်လိုက်လာကြပြန်ပြီတို့ငါ့ဦးသည်ခုကြောင်မလားကောလိပ်မြေနဲ့ကောက်ကွင်းနေဆက်ရှိုးလေးတွေညောင်လေးတွေတခြားမှာငါးဥသီးလေးတွေယခုထိရှိနေသေးသည်ခူးကြတာပေါ့ကွာຫນွေဦးမှမကုံတက်သေးတာပဲဟာအာအင်းဟုတ်တယ်ကုန်းသွားတောင်မှလဲဝင်းကြည်ကစကားမဆက်ပဲခိတရက်နေ၏ထို့နောက်မှတီတီကြီးဆို၏နိုင်မင်းကပြာကိုငါနားလေသွားပြီကျွန်တော်နဲ့ဝင်းကြည်တို့ကကန်ဆောင်မှထလာခဲ့ပြီးကောလိပ်အဆောက်အုံကြီးစီတို့လျှောက်လာခဲ့ကြသည်ကားလေးကကောလိပ်အဆောက်အုံကြီးရှေ့မှရပ်ထားသည်မြေပြင်မှာကစိမ်ပန်းပြာလစ်လစ်လှနေသည်သူ့ဘေးမှာຫນွေဦးဖြစ်လျက်ချယ်ရီကလည်းတင့်တင့်ထွန်ပီသည်ဒီခဏမှာတော့လောကနဲ့ဘဝဆိုတာကိုကျေးဇူးတင်ကျေနပ်မိသည်အရွယ်တော်ရှင်သစ်သည့်နှင်းမြဆန္ဒရောဝင့်ဝါပါဒီຫນွေဦးမှာလှကျင်တိုင်းလှနေကြသည်နာဆင်ပြီးခဲ့ကြတဲ့တူဦးတယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာနောက်လာမယ့်အပိုင်း7ကိုလည်းစောင့်မျှော်နာဆင်ပြီးကြပါအောင်ခင်ဗျာ